du tu chun sun par nak le anom nak lom rua chan lo in a har bik tiang tuar khâu ding in iral ring se chu tin a rian tuan na kip a boy ti lai lo Giêsu sal tha har nak tong lo an lo e soi se nak le do nak na su an ro na si da nak pe i pang par tor nak pe i tho chua an zo za an ti lo an kane do zum tu ni sul usi Pathian rian su rian har big le nuam big le thiang lim bi minung phim na le thon nak i tuan kho silo khara hu ham thon nak long i tuan kho a si an thei thiam lo volei mi ni shu bia an re Giêsu sal tha har nak tong lo an lo e soi sel nak le do nak na chu an ro na si da nak pe i pang par tor nak pe i tho chua an zo cha an ti lo an kane do zum tu ni sul usi thong thabia le Giêsu ruang i kan sung mi thil sei zong ale som za tho chua in a kan cham that e kan her ba mi thil vial te chu do tu boy ni a ngal cha ui mi ngei lo a kan pek zung za Giêsu sal tha har nak tong lo an lo e soi sel nak le do nak na chu
ကိုဖုံးကွယ်စေမယ်နောက်ဆက်တဲ့များတနေ့ပြောင်းလဲမယ်ယုံကြည်ချက်ထားပေါင်းစည်းလာပါနေတဲ့တန်ကြောင်နေဘိုးသာကောင်းကြီးရလာတဲ့ကြီးလေးစပ်ပြပြရှင်ရဲ့မြေတာကိုမတူညီအောင်စင်လေးတွေနဲ့စီလုံးချင်အာမပဲပြေးခြင်းတူအမြင်နဲ့သာခြင်းတူဒီအကူမောင်ရင်နှမတွေပဲအတူလက်တွေဒီကဘာမြေကိုလာတဲ့မြဖန်ဆင်းစိုးလေနိုင်ရဝန်ကိုထားရင်တွေ့ခြင်းတွေရောင်ကြီးကိုဖုံးကွယ်စေမယ်နောက်ဆက်တဲ့များဒီနေ့ပြောင်းလဲမယ်ယုံကြည်ချက်ထားပေါင်းစည်းလာပါနေတဲ့တန်ကြောင်စဉ်ဘိုးသာကောင်းကြီးရလာတဲ့ကြီးလေးစပ်ပြပြရှင်ရဲ့မြေတာကိုကောင်းဆုံးလက်ပေးစွမ်းနိုင်သူအဆိုးဆုံးလက်ကိုတော်လဲကိုတော်ပေးဆက်ခြင်းတွေကိုတော်ပြန်လဲရုပ်သိမ်းအလုံးပိုင်သာထိန်နိုင်သူကောင်းအားလုံးပေးစွမ်းနိုင်လေအဆိုးအားလုံးပြင်ဆင်ခဲ့ကိုတော်ပေးဆက်ခဲ့ပြီးတိုင်တော်ပေါ်မှာတွေ့နေပြည့်တွေကိုတော်စေခဲ့လေပြီလူတွေကိုတွေ့နေခဲ့တင်သူပြည့်ကိုထားရွက်ခဲ့လေသူအပြစ်သားများကိုချစ်လွန်ခဲ့ခြင်းရင်ခွင်တော်သားဆုံးခဲ့ရှာနာကျင်တော်လေကတိတော်ရှိခဲ့မြဲ
ရင်များလဲကင်းစေမယ်အတူတူမခွဲအမြဲတမ်းရှိဖို့ဆုတောင်းနေမယ်အကောင်းအားလုံးပေးစွမ်းနိုင်လေဆိုအားလုံးပြင်ဆင်ခဲ့ကိုယ်တော်ပေးဆက်ခဲ့ပြီးတိုင်းတော်ပေါ်မှာတွေ့နေပြည့်တွေကိုယ်တော်စေခဲ့လေပြီလူတွေကိုတွေ့နေခဲ့တင်သူပြည့်ကိုထမ်းရွယ်ခဲ့လေသူအပြစ်သားများကိုချစ်လို့ခဲ့ခြင်းရင်ခွင်တော်သာဆုံးခဲ့ရှာနာကျင်တော်လေကတိတော်ရှိခဲ့မြေကြီးများလဲကင်းစေမယ်အတူတူမခွဲအမြဲတမ်းရှိဖို့ဆုတောင်းမယ်လူတွေကိုအသွေးနဲ့ကဲတင်သူပြစ်ကိုထမ်းရွယ်ခဲ့လေသူအပြစ်သားများကိုချစ်လို့ခဲ့ခြင်းရင်ခွင်တော်သာဆုံးခဲ့ရှာနာကျင်တော်လေကတိတော်ရှိခဲ့မြေကြီးများလဲကင်းစေအတူတူမခွဲအမြဲတမ်းရှိဖို့အတူတူမခွဲအမြဲတမ်းရှိဖို့အတူတူမခွဲအမြဲတမ်းရှိဖို့ဆုတောင်းနေမယ်ဆုတောင်းရောက်စေတတ်တော်မှာချီးမွမ်းခြင်းအဖြစ်တတ်တော်ကိုဖွင့်အားပေးပါစကားပြောလို့ပါခြေနိုင်လုံးစုံကိုအနန္တကမှာရှိချာဟောပြုတဲ့ဒီဇွာနဲ့စကားမှာရရှိဘာသာရေးဘုံစလုံးလာဒီရှိရှိရှိတာတော့ဒီလိုသာဆောင်ရတဲ့ချင်းသာလို့ပြန်ရှင်နေတာဒီလာတော့ပဲဒီရစေ
ရားရှင်ဘုရားနာတော်ဒီကပ္ပဆက်ဆက်ကိုကြည့်ပါစေဒီနေ့ကလည်းလာရှိတော်ဖြစ်ပါတယ်ဒီမှာရောက်ရှိလာတဲ့ဒီကိုမှာရောက်တဲ့ပုံမှာအသစ်တော်ဘုရားရဲ့ဒီချင်းဝါချင်းစုကြည့်လာတော့ဒီနေ့ကျွန်တော်အောင်ဘွေးခံပြီးနေတယ်ဘာလို့ဒီစီ我这个人也啊，这个呢，那如果不要想，我们人批判，就是这样的。现在嘛，现在这个网络上这个标签，比较现在几个我觉得这个呢，这个情况是，咱们我就公司标的呢，说话这个东西，那老大家讲的，但咱们。也有这个情况嘛的，这个呢，刚好 EBC 嘛，也酷别多，就是哈，也就没把握。这个呢，就是嘛那个 EBC 那种，这个你也让新家的，这个呢就是有经验，这个爱那嘛，第二呢没有路的在，一家谈呢一有路，你讲这继续。ကိုတော့ကျွန်တော်ဒီရေရဌာနနဲ့စုတော်သောစကားကိုနားထောင်နေပါဖတ်တော်တဲ့ကောင်တော်ဖြင့်ရောက်စီတဲ့မှာဖျက်ရှင်ခံရပါစေအပိပါကိပနိနာနံမနဟိကံရောထုံမီရဲ့နကမလာစံလို့ကိလမ်ပေါ်ပီနံမနအုံလာမနာအုံကိုတိနာအခစနတမ်ပီရဲ့သူီလောနတမ်ပီကောမ်ကာလာတာတေကိကောနာတေနမနဇိုင်तो पसंद लगे और आते इंसान तुम सकिना सुइना नम्मा व्यक्ति चिन्हरी व्यक्ति पीखा लुंगी को फेरी सब कंपनी ना तेरी पंजी तले और पी पंजी तले एग्जाम कंपनी तले मुद्दा कंपनी ना उनका ही इबा उन्नो पर उनसान को सामने मरिन नहीं किनारे भी चिन्ह तो हम दम चुकम को मसाजी तो बात में तावा की पना करी दी कबूल तो नम्बर भी चौपीन ला तो बच्चा ने सन नाई लगेन नमें पना ingin natu men natu am tom biarke natu am tom tele ang makamang kung to rin han nam pedi na sempa gen kamal te tuni na ko te ading na athakin kilam be na apian chiri ngai tungin kahun kawaken tu namen thana ding ko te ham thana ding apat panara sa to na ngom pian ke so pidi mutin jaisu hajin in swangin ong kya hui to apasian EBC ကိုဖွဲ့အဲဒီမှာအဲဒါကိုချင်းနဲ့ချင်းမဖြစ်ပါလေဒီနေ့ဖွဲ့ချင်းမပြတဲ့ဘာမှ
ခင်ကတနေ့နေ့တစ်ချိန်မှာကျမတို့ကိုချင်းဆောင်တော့မဲ့အချိန်ရှိမှာပါဆိုတဲ့ချင်းလေးနဲ့ဖက်ရှင်ကိုပြောချင်မှလို့ပါတယ်EBC တင်ချုပ်ရဲ့ဒုက္ခလည်းဖြစ်တယ်။နောက်ပြီးတော့ KT ရဲ့ဒုက္ခလည်းဖြစ်တယ်။ဒါကြောင့်မလို့ဒီရရငယ်ရဲ့စီလိုဖျားအစားရရှိတဲ့ကျွန်တော်တို့မကွေးရာကြီးဂံကောခရိုင်ဂံကောမြို့နယ်ဂံကောမြို့မှာကျွန်တော်တို့ဆက်ခုနှစ်ဝန်ကျင်ကစားပြီးတော့မှရတဲ့ကနေမျိုးစီကြားပြီးတော့ပေါ်ပွားလာတဲ့ယုံကြည်သူတန်ရှင်းသူများအစွေဝေးတဲ့အဖွေထဲမှာမောင်မြတ်ပြီးတော့မှတန်ရှင်းတဲ့ကျွန်တော်တို့အတိတ်တော့ပြီးမှကြီးကိုကျွန်တော်တို့ကဖွင့်နေတဲ့အခြေအနေမနီးရပါတယ်ရတဲ့ကတန်ပါမလာတော့ဇေစုတော်ဖျားအရောက်တိုင်းပေါ်မှာသုံးလုံးချပေးပါစေတော့အာမင်ဆိုတော့ကျွန်တော်တို့ကဒီနေ့ရောက်တော့လည်းပဲဟလားမနေ့ကရောက်တဲ့ဖွင့်လေကျွန်တော်တို့ရှိတယ်မနေ့ကကဲ KGBC မှာကျွန်တော်တို့အထူးတပြည့်ဆိုလို့ရှိရင် mission အဖွဲ့ရောက်တော့မှကျွန်တော်တို့တော့မြတ်တာပေါ့ဟလားဇေပြာမှာကျွန်တော်တို့သာသနာလုပ်ငန်းတရားဒေသနာဟောကြားပြီးတော့မေတ္တာဖွင့်တဲ့
စီစဉ်ကိုကျွန်တော်တို့အသုံးပြုနိုင်ခဲ့ပြီ။ဒီနေ့ကျတော့လည်းဒီမှာကျွန်တော်တို့ကဘာဝင်နိုင်တဲ့အတွက်ကျွန်တော်တို့ကဒီမှာမမြင်တို့အတိတ်တဲ့တော့ပေးမှကြီးကိုစက်ကပူဇော်ပြမှာကျွန်တော်တို့ကဒီအတိုင်းအာနာမဲ့အာနာမှာလည်းတင်နိုင်မယ်ဆိုတော့ကျွန်တော်တို့ဝန်တာပါတယ်။ဆက်လက်ပြီးတော့ကျွန်တော်တို့ကရှားကြီးဦးခင်ပေါ်နဲ့အချမ်းချမ်းမာနဲ့တွေ့ရလို့ဝန်တာတယ်။နောက်တော့ဒါပြေမကလည်းလားဆရာတော်တိတ်ခါရဆရာတော်အနေနဲ့ဆရာဒီအိုးလေးကျွန်တော်တို့တိတ်ခါတဲတဲ့နေ့ပြပါတော့ခါလေးကျွန်တော်တို့က KTV စီနဲ့ယုံကြည်ပြီးတော့စိတ်ချရဲလက်ခံပြီးတော့ကျွန်တော်တားပြတတ်မှတ်တဲ့နေ့လည်းဖြစ်ပါတယ်ဒီကျွန်တော်ရဲ့အင်းတော်ကိုကျွန်တော်တို့ကြည့်ပြီးတော့ကျွန်တော်ရဲ့စစ်တခါမှလည်းဆရာဦးတေအောင်အငယ်ရုပ်တေအောင်အစားပြီးတော့မှအတဲ့လူကြီးဒီအားလုံးတို့ကျွန်တော်တို့အတဲ့သားကြီးတို့ဒီကူဒီအားလုံးဒီတကယ်ဝမ်းမြောက်ဝမ်းသာဆိုဖြင့်အောင်ပွဲခံတဲ့နေ့တာမှုမဖြတ်နိုင်တော့တာမှုတတ်မှတ်လို့မရတော့ဝမ်းမြောက်ဆိုပြီးကျွန်တော်တို့ထိုင်ရအဆောက်အဦကြီးကိုကျွန်တော်တို့ကအနာမင်းလေးနဲ့အခုတိုင်းရန်ကုန်မကွေးတိုင်းဒေသအကြီးမှာကျွန်တော်တို့ရဲ့အာကိုအားထရတော့ပြီးမှကြီးကိုကျွန်တော်တို့အတုံးပြုခွင့်ရတယ်အမတမတန်မှုရှိသောတစားဗလာပစ္စည်းတွေနဲ့တည်ဆောက်ထားတဲ့အဆောက်အဦကြီးကိုကျွန်တော်တို့ကပူဇော်ပြီးတော့မှစက်ကပ်ခွင့်ရတယ်ဆိုတာလည်းပဲကျွန်တော်တို့အမတန်ဘူလာမှုတွေအားကျွန်တော်တို့တာမှုရှိပါတယ်ကိုလည်းကျွန်တော်အကြောင်းကြောင့်ဒီကြောင့်ဟာတော်တော်များများသည်တွားရှင်သားရှင်နဲ့သားနဲ့ဘာနဲ့ကြောက်ဘူးအများကြီးကျွန်တော်တို့မတက်နိုင်တဲ့အခါအဲ့ဒါကျွန်တော်တို့မှာအင်တာမှာစိတ်မကောင်းစရာဖြစ်ပါတယ်ဒါကြောင့်အင်းရှင်အပြည့်ရဲ့အင်းရှင် EBC ရဲ့ထိတ်ခုံမှုဟာလုံလောက်တယ်စီစုရဲ့တင်ထိုက်တယ်ဝန်တာဝန်မျိုးရရှိတဲ့ကြောင့်ကျွန်တော်တင်ပြလိုပါတယ်နောက်ကလာသမီးတော်ဟောလာဆိုယုံကြည်သူတန်ရှင်းသူများသည်ကျွန်တော်တို့ဒီအခါနာမှာပါဝင်ရလို့လည်းပဲမနာမှာကျွန်တော်တို့အနေနဲ့ဝန်တာပြီးတော့ပြီးဖြစ်ပါတယ်။ဒါကျွန်တော်တို့အာဟုရတော့ဖွဲ့စည်းပြင်းဖြစ်ပါတယ်။ကျွန်တော်တို့ပြီးခဲ့တဲ့နေ့ကစားပြီးတော့ဇီးပြားမှာသာသနာလုပ်ငန်းလုပ်နေချိန်ကစားပြီးတော့ကျွန်တော်တို့ရဲ့နေရာမှာပါဝင်ပြီးတဲ့စေယောပူပါအလူဒါနနဲ့မန္တာတော်နဲ့သုသောပဒနာပိရှင်အဖြစ်တော်တော်ကျွန်တော်အတီးတီးတော့ကျေးဇူးတင်ပါတယ်ဝိဆရာပြောမှာကလေး EBC ကနေပြောမှာငယ်ထောင်လို့ကနေပြောမှာဒီမှာချင်းရတဲ့ကိုယ်ချင်းမှပြောမှာတက်တယ်Now, see me so soon today.
နဲ့ရရင်ဒီကကျွန်တော်တို့အပြည့်မှာကျွန်တော်တို့အပြုကိုယ်ချင်းစီစဉ်နေပြုလို့ဖို့ဆိုတော့ကျွန်တော်တို့ဆောင်ရွက်ခဲ့တာဖြစ်ပါတယ်။ state ခေါ်ရတဲ့ဒီဘာမှလည်းလူတွေသုံးလေးရောက်နေတယ်ပေါ့နော်။ဒီလိုပဲကျွန်တော်တို့အားကျုံပါတယ်ဆောက်ခဲ့ဖြစ်ပါတယ်။ဒါပေမဲ့ဒီဖြစ်မရှိ ဖတ်တော်ရပြရဲ့ဘုံနာမတော့အစဉ်ကြီးနေပါလေကျွန်တော်ခုလိုစစ်တကန်ချင်းဖွင့်ဝင်ရတဲ့ဆိုတဲ့ညာကြီးဝမ်းမြောက်ပါတယ်အခုလိုတော့ဒီကံကော EPC ပြာကြောင်းကြီးနော်ခုလိုအောင်မြင်နေနေပြီးတော့ပြီးဖွင့်ဝဲခန်းသားကိုနေကောင်းကြမှာတော့လေတယောက်ချင်းဖွင့်ဝင်ရတဲ့ဆိုတဲ့ဖတ်တော်ရပြကိုသူကြည့်ပြီးပါတယ်6လအတွင်းကကျွန်တော်မလေးရှားကိုရောက်တယ်2009နှစ်ကုန်ပိုင်းမှာကျွန်တော်ကကြီးကြောက်ခဲ့လို့နော်ကံကောမလေးရှားပြည်နယ်မှာနော်စီယုံကြီးမှာကျွန်တော်စီယုံတက်ခဲ့ရတယ်အဲ့ဒီနောက်ပိုင်းမှာတော့2008ကစပြီးကျွန်တော်က10ရက်အချိန်ဟိုဘယ်လိုကောင်းလဲပိုက်ထဲတွေကအောက်ကျောထဲတွေကပူပြီးရေနော်3ရက်ဟောမစားနိုင်ပြင်နေတယ်ကျွန်တော်ကအဲ့လိုခံခဲ့ရတယ်10ရက်ပြည်တိုင်းအဲ့လိုခံခဲ့ရတာ2000 nga nang ma hokian na lam na tam pa thuman ta ke tam ko gi nang malapu ibc por bi de haksa thum tam de di omin biakin mun bai to ki sai jogina lung kham na sin kham na to hunu gen theina haksa na to hunu tam be gi omin ipiama tale nang ma man to pa to suma om thum mi na ta te nang ma thu ma muan na to tu ni tu chiang no ina ding kipina nang ma ni na pan la ya na sen na te ho ha gi na tu ni hi ko bi suma a hoi ma bia ni bi de ho phe ni mo ni na tu ni tu chiang no ya bia ni sen na te zo min tu na thu bi ta le no ki pa ta ke na ho to ko sia na ko la to mo to pa ni na mi sia to te ma i ko mi bagi kamlogin nang maminto para sa na agi sa sate agi sa lagi ke pekto para man pang pia apa itu makajana ni thama na le longam na maso jong tu ka na te pia na on thine ni le jinja biakin ko hon ni se tani maba to to te ke te udoma boy na le nong kai na pia sa te un pi ko pi te le patao kang mi te oto pa kangilo la se na po la pon ke mi chi le dali to pa o bien la to ba sa mina to ma sia na ma mi to se na po la te ke pe na ma lu kim na ba ina en long ta ka o to ma sia ki se ma na ma mina ko so la le pi ka do wa na ma tu pa ru ke ni le ke na me no to ba sa mina te te to lo chi ki pi ma ta le yo na ma mi sia to te ali na zin le le do na ri ga ki kin na te wi jo ina bien ki ma ya se na po la te ha ina ဒီဗိမ္မာန်တော်ကြီးကိုဒီအသေးတော်မှာဒီဆောရတော်ခွင့်ကိုပေးသည့်တာကဒီဗိမ္မာန်တော်ကြီးကိုအနုမောဒနာပြုရခြင်းအစီအစဉ်ကိုကျင်းပရတော်ခွင့်ကိုပေးတဲ့ဘုရားခင်ရဲ့နာမတော်ဒီကဘာဆက်ဆက်ပုံကြည်၍မင်္ဂလာရှိပါစေဒီနေ့ကျွန်တော်အနေနဲ့စီစဉ်များကိုမကျင်ညာခင်မှာကျွန်တော်ဒီအထူးပဲကျေးဇူးတင်စကားပြောလိုပါတယ်ဒီအသင်းတော်ဟာကျွန်တော်တို့အခုနကတဘာဝတိပြောသွားတဲ့အတိုင်း1980နဲ့တခုနှစ်မှာစတင်ခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့အသက်ထက်ကြီးတယ်ကျွန်တော်ဟာ1985ခုနှစ်မှာမွေးဖွားတာဖြစ်တယ်ဆိုတော့ဒီအသင်းတော်ဟာဒီ2015မှာဆိုလို့ရှိရင်35နှစ်ထဲကိုကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်ဆိုတော့ဒီအသင်းတော်မှာကျွန်တော်တို့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်2010မှာဒီမိမ္မာန်တော်အတွက်အုံမြင့်ကိုအစပြုတည်ဆောက်နိုင်ခဲ့ပါတယ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့2012ဒီခရစ်စမတ်အချိန်ကနေစပြီးတော့မှဒီဘုရားကျောင်းရဲ့တုံမိုးတိုင်ထောင်အောက်လေးမှာကျွန်တော်တို့ဝက်ကတ်လေးကိုကာပြီးတော့မှစတင်ဝတ်ပြုခြင်းစီစဉ်ကိုအသုံးပြုခဲ့တယ်ဒီ2015ဒီမတ်လရောက်တဲ့အချိန်မှာပဲဒီအသင်းတော်ကိုကျွန်တော်တို့
စကတ်အနှံ့ချင်းအစီအစဉ်ပြုလုပ်နိုင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီနေ့ညမှာဒီပထမဦးဆုံးသောညဖြစ်တော်လည်းပဲကျွန်တော်ရင်ထဲမှာရှိတဲ့စကားလေးတွေကျေးဇူးတင်စကားလေးတွေကိုကျွန်တော်ပြောချင်ပါတယ်ဒီနေ့ဒီဗိမာန်တော်ကြီးကိုတည်ဆောက်တဲ့အခါမှာအဖက်ဖက်ကနေပြီးတော့မှကျွန်တော်တို့ကိုနှုတ်အားဖြင့်တော်၎င်းဆုတောင်းခြင်းအားဖြင့်တော်၎င်းငွေကြေးအားဖြင့်တော်၎င်းအကြံဉာဏ်အားဖြင့်တော်၎င်းပါဝင်ကူညီလှုပ်ဆောင်ပေးကြတဲ့ဒီဒေတာဒီဗိမာန်တော်ဖွင့်လှစ်ခြင်းအခမ်းအနားကို9:30မှာကျွန်တော်တို့အစပြုမှာဖြစ်ပါတယ်နောက်ပြီးတော့မှအဲ့ဒီဖွင့်လှစ်ခြင်းအစီအစဉ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့တစ်ဆက်တည်းပဲဗိမာန်တော်ထဲမှာဝတ်ပြုကိုးကွယ်ခြင်းအစီအစဉ်ရှိမှာဖြစ်ပါတယ်နောက်ပြီးတော့ဒီဝတ်ပြုကိုးကွယ်ခြင်းအစီအစဉ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အခမ်းကျွေးမွေးခြင်းအစီအစဉ်ရှိမှာဖြစ်ပါတယ်ရဝေးဧည့်သည်တော်များဆရာသမားများယုံကြည်သူများအနေနဲ့ကျွန်တော်တို့တဲတဲ့အိမ်အတီးဒီမှာကျွန်တော်တို့ပြင်ဆင်ထားတဲ့ breakfast ကိုသုံးဆောင်ပြီးတော့မှဒီမှာ9:00ခွဲအစပြုမှာဖြစ်တဲ့အတွက်ကြောင့်အချိန်မီလေးလာရောက်ပေးဖို့ရအတွက်ဖိတ်ခေါ်ပါတယ်မနေ့ပြန်ဆိုလို့ရှိရင်ကျွန်တော်တို့ဒီမြို့ပေါ်အသင်းတော်တာမက9မိုင်ပတ်လည်မှာရှိတဲ့အသင်းတော်တချို့ကိုပါကျွန်တော်တို့ခေါ်ပိတ်ထားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီအစီအစဉ်လေးကိုအချိန်မီအစပြုနိုင်ဖို့ရအတွက်လည်းအားလုံးကိုကျွန်တော်ထပ်မံပြီးတော့မှနှိုးဆော်ချင်ပါတယ်နောက်ပြီးတော့မှမနေ့ပြန်ညမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ9:00မှာပဲဝတ်ပြုခြင်းအစီအစဉ်ကိုထပ်မံပြီးတော့မှပြုလုပ်တော့မှာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့ကြေညာပေးလိုပါတယ်အထူးပဲကျေးဇူးတင်တဲ့ရောက်တဲ့ပုံမှာဘုရားခင်လက်ခံကောင်းချီးပေးပါစေ
ချင်းကိုကျွန်တော်၄၅ချိန်လောက်ကျွန်တော်ပါဝင်မှုပါတယ်အဲ့လိုပါဝင်တဲ့နေရာမှာကျွန်တော်ကြည့်တဲ့အခါကျတော့အဲ့ဒီဒိတ်မှာတော့ဖွင့်ပွဲလုပ်တဲ့နေရာဒီမှာပေါ့လေအဲ့ဒီ breaker 2ကဆိုရင်အဲ့ဒီကိုယ့်ရဲ့ data ပတ်ဝန်းကျင်မှာအဲ့ဒီရွာပဲဖြစ်ဖြစ်အဲ့ဒီမြို့ပဲဖြစ်ဖြစ်အဲ့ဒီ data မှာရှိတဲ့အမှာbreaker နော်လူထုပဲဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်ဒီမကွေးတိုင်းမှာရှိတဲ့နော်ဒီကတော့ EBC အတင်းတော့ဒီဘုရားကျောင်းဖွင့်ပွဲလုပ်တဲ့အခါမှာကျွန်တော်တို့အနေနဲ့အရက်ရလာပြီးဘုရားခင်ကကျွန်တော်တို့ကိုပို့ဆောင်ပေးခဲ့တယ်စောစောကကျွန်တော်တို့ဆရာကြီးအော်ပြောသွားတဲ့အတိုင်းပဲနော်ကျွန်တော်တို့လူပေါင်းစုံနေရာပေါင်းစုံကနော်ဘုရားခင်ကျွန်တော်တို့ပို့ဆောင်ပေးတယ်ဒါတွေမကပဲနဲ့ကျွန်တော်နောက်ဘောလေးဆရာမမော်အီကိုနေတယ်နော်မတွေ့ရကြပြီဖြစ်တဲ့ဆရာမကြီးဓမ္မမိတ်ဆွေကြီးကျွန်တော်ပြန်ပြီးတော့မှမြင်တွေ့ရတဲ့အခါမှာတော်တော်လေးဝန်တာတယ်တရားရဲ့ကြီးစုတော်ကိုလည်းချီးမွမ်းပါတယ်ကျွန်တော်တို့ဒီလိုအပေါင်းတို့နော်တချင်တဲ့ကိုချီးမွမ်းကြရအောင်နော်အဲ့ဒီတိုင်းခင်မှာကျွန်တော်ဆိုတော့ပြောတော့တဲ့အတိုင်းပဲအနေနဲ့အရေးကြီးတာပြီးတော့မှဖြစ်တဲ့ကျွန်တော်တို့ပို့ဆောင်ပေးခြင်းဖြစ်တဲ့နော်အမလေးကရောက်လာတဲ့လူတွေလည်းရှိတယ်ဒီမနေ့ပိုင်းမှာရောက်လာတဲ့လူတွေရှိတယ်နေ့လယ်မှာရောက်လာတဲ့လူရှိတယ်ညဝှချုပ်ပြီးမှရောက်လာတဲ့လူတွေရှိတယ်ဆိုတော့ကျွန်တော်ရောက်စီလိုက်နော်ဓမ္မကြီးကိုရောက်စီတဲ့ကတယောက်နဲ့တယောက်လက်ဆွဲဝတ်စခွင့်မရတဲ့အတွက်ကျွန်တော်တို့အားလုံးမတရားပြီးတော့မှနော်ကဲပတ်ရကြပါဦးဓမ္မဟောင်းကျမ်းပိုင်းထဲမှာရှိတဲ့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး20အငယ်40ကိုဖတ်ပါမယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး20အငယ်40ကိုဖတ်ပါမယ်ကိုရောကျွန်းဒီအရရ၌အမှုများသောအခါထိုသူပြောက်ပါလိမ့်ရှောက်နေတယ်ဣတိကရှင်ဘုရင်ကတဲ့အမှုကိုထိုလို့ပဲစီရင်ရမည်တဲ့ကိုယ်တိုင်လည်းစီရင်ပြီးဖြစ်တယ်မိန့်တော်မူ၏ထတော်တဲ့ချမ်းသာဖြင့်အရောက်စီတဲ့ဘုရားရှင်ကောင်းချီးပေးပါစေဒီကနေ့ညမှာကျွန်တော်ဆုံးဖြတ်ချက်ချခြင်းဒါမှမဟုတ်ရင်အောင်မြင်ခြင်းရဲ့ရုပ်ဝတ္ချက်ဆိုတဲ့ကောင်းစဉ်လေးနဲ့
ချိန်နဲ့အတွင်းမှာကျွန်တော်ဝင်လာသွားခြင်းနဲ့နော်ဆုံးဖြတ်ခြင်းဆိုတဲ့ကောင်းစဉ်လေးနဲ့ကျွန်တော်ခေါင်းအားယူသွားရအောင်အဲ့ဒီဖတ်သွားတဲ့ကျမ်းချက်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး20အငယ်1ကနေပြီးတော့အဲ့ဒီလာဆက်တဲ့သူထွက်လာပြီးတော့အဲ့ဒီရှမာရိကိုသူကဝိုင်းရထားလိုက်တယ်အဲ့လိုဝိုင်းရပြီးတော့အဲ့ဒီမင်းကြီးကရှုရီဘုရင်ကလူလွတ်လိုက်တယ်အဲ့ဒီလာရှင်ကြီးစီကိုလူလွတ်လိုက်တယ်အဟပ်စီကိုလူလွတ်တယ်အဲ့မှာဘာပြောလဲဆိုတော့အဲ့ဒီလာမင်းကြီးတင်ပိုင်တဲ့ရွှေငွေဥစ္စာအားလုံးဟာငါဥစ္စာဖြစ်တယ်ဒါတွေမကောင်းဘူးအတင်းရဲ့ကောင်းတဲ့တာမယာအားလုံးဟာလည်းကျွန်တော်ဟာဖြစ်တယ်ဆိုပြီးတော့ပြောခိုင်းတယ်အဲ့လိုပြောဒါပေမဲ့နောက်ဆုံးကြတော့ပြည့်ရတဲ့တာဒေဗီလာဆိုတဲ့အမျိုးသမီးတော်ဦးကြောင့်သူကတာမန်လူတော်ဖြစ်သွားတယ်ဖယားရဲ့သူကြတဲ့ခေါင်းအားနဲ့ပြေဝတယ်အဖြစ်ကလည်းတော့တာမန်လူတော်အဖြစ်ကိုနော်သူကြဆင်းသွားရတယ်ဘာကြောင့်လဲဆိုတော့သူရဲ့ရွေးချယ်သူရဲ့ဆုံးဖြတ်ချက်ကြောင့်ဖြစ်ဘုရားကတားမြစ်ထားဘုရားကတားမြစ်ထားတဲ့အရာကိုသူဆက်ပြီးတော့တွားနေတယ်ဒီလိုကသူအမျိုးမျိုးတွေးဆောင်ဖြားရတော့မှလည်းဖြားတယ်ဆိုနားလေတိအဲ့ဒါသူတွားနေတယ်အဲ့ဒီစိတ်ကိုလိုက်ရင်းနောက်ဆုံးသူဟာတာမန်လူသားတို့လူဖြစ်ပြီးတော့ဖိလိပ္ပိစက်တပ်တည်းရဲ့ကဲရစရာလူသားတို့ဖြစ်လာတယ်သူရဲ့မျက်စိနှလုံးကိုလည်းနော်ထိုးဖော်ခြင်းကိုခံရနောက်ဆုံးဘာမှမဟုတ်တဲ့လူတို့ကိုဖြစ်သွားပြီးသွားရမယ့်အခြေအနေဖြစ်တယ်အဲ့လိုစိတ်လုံးကြီးကွဲပြီးတော့ရှိတဲ့အချိန်မှာဒီလာစုတော့ကိုတော့နောက်ဆုံးအနေနဲ့တချင်လာစုတော့ပြရစီကျွန်တော်စတော့ကတော့ဘာလို့မလုပ်ဖြစ်ပြီးပါကျွန်တော်ဒီလောက်ထိရစနေစတဲ့ဒီဖိလိပ္ပိလူတွေကိုလက်စားချေတယ်ကိုရောရှင်ပေးထားတဲ့ကိုရောရှင်ပေးမှုတဲ့ကျွန်တော်တက်တာမှရှိတဲ့ဘူးတဲ့ခေါ်အားကိုတချင်လာတယ်တော့ပေးတယ်တော့ပါသူစတော့ Semata mana le dinya china ya wasa le wala ta no ne the ma chana ko na ko na sa ni phit de twe di ne chana le we ya ni ma ni la yaw ja de ni yong chi lu e de lo nya ko le ka ya chi tha ja de di a thin no ni shin nya ma ne phya ni 6 ba lo ma ni ne chana lo phit sin tha de breakfast Jesus, oh,
ဒီကနေ့ညအနေနဲ့အရေးရတဲ့ပြီးတော့ကိုယ်ပြန်ပို့ဆောင်ပြီးတော့တာဝန်များဒီဘေးမှာတက်မှာစီယုံလေးကိုကိုယ်ချမ်းအစီအစဉ်များကိုယ်ပြန်ဒီပါရှိတဲ့ကောင်းမှုဆောင်ပြီးဆုံးရတော့ပြန်ပြီးပြီးတော့ကိုယ်ကျေးဇူးတင်ပါတယ်။နာမတော်အဖြစ်ရှိမှပြီးဆုံးခြင်းတော်မှာဘာဖြစ်လို့တော့တရားတော်ပြန်မှာလိုက်ရှောက်သွားတဲ့နေရာကိုယ်ကောင်းချီးပေးတရားတော်မူပါကိုယ်တော်ဖျားအစီအစဉ်တစ်ခုစီတိုင်းအတူပါရှိတဲ့ဒီအစည်းအဝေးပြီးဆုံးသွားတဲ့အခါမှာဒီရည်ပြီးတော့မှကောင်းတဲ့များဒီမိမိရဲ့အိမ်ကိုပြန်သွားတဲ့အခါမှာတရားစီတိုင်းတဲ့အတူပါရှိတဲ့လမ်းတစ်လျှောက်ကိုတော့ပြန်ပို့ဆောင်ပေးတော်မူပါကောင်းမစွာနဲ့မိမိရဲ့အိမ်ဒီကိုရောက်ရှိရဲ့တညတော်လုံးကောင်းမစွာအိစနာရတော့အခွင့်နဲ့အတူလက်ဖြာနဲ့အခြေခံပါလေတစ်ခါပြန်လဲပြီးကောင်းမစွာဒုထရဲ့အစီအစဉ်များနဲ့တစ်ခါပြန်လဲအဆောက်အဦနဲ့ကောင်းချီးပေးတော်မူပါဒီမိမတော်ကိုလာရောက်ပြီးတော့မှမိသားရဖွဲ့ရဲ့ရုပ်ဝိပုကိုကိုခြင်းပြုတော်အရောက်စီရရဲ့ပေါ်၌တခင်ခရစ်တော်ယေရှုဖခင်၏ယေရှုခရစ်နာတော်ဒီကောင်အဖဖခင်၏ချစ်ခြင်းနဲ့တော်ဒီကောင်တန်ရှင်တော်ဝိညာဉ်တော်ဖခင်၏မိသားရတော်ဒီကောင်ယခုမှစ၍ကာလအစဉ်အမြဲတည်ရောက်တည်ရှိနေပါစေ